Hello, Mingla. Kumya di moro internet image the introduction bango jodi. A check an IP mea with Tinjabe or Mabe Pibare. So internet or bale, email is or our barrio call as or what a tiga IP lela down over Pibare. So general the shallow John Salile shallow delay Jayama. Okay, so general internet email bonus or the PowerPoint slide got general go by mobile so Savage Sachi monitor yet the go by slide by Pibare general testing Myanmar Bong Miawe Bay on that by Pibare. Okay, so general Bales what general the shallow delay down. So what is internet? Internet or bale? So internet or interconnected network we go call about. တနည်းအားဖြင့်ပြောရလို့ရှိရင်တော့ကျွန်တော် network အချင်းချင်းချိတ်ဆက်ထားတဲ့ဒီ connet ကြီးတစ်ခုဖြစ်ပါဆိုတော့ interconnected နဲ့ဒီ network ကိုပေါင်းစပ်ပြီးတော့ internet လို့ခေါ်ရတယ်ပေါ့နော်ဆိုတော့ကျွန်တော် internet ဆိုတော့ဒီကျွန်တော်တို့ဒီ computer တစ်လုံးနဲ့တစ်လုံးဒီ mobile device တစ်ခုနဲ့တစ်ခုကြားမှာချိတ်ဆက်သွယ်ဖို့အတွက်ကျွန်တော်အသုံးပြုရတဲ့ communication network တစ်ခုဖြစ်ပါတယ်ဆိုတော့သူကကျွန်တော်ဒီထောင်ချီတဲ့တောင်းချီတဲ့ဒီတစ်ကမ္ဘာလုံးကရှိတဲ့ကျွန်တော်ဒီ computer တွေကို device တွေကိုအရှင်းချင်းအခုလိုချိတ်ဆက်ပေးဖို့ video call တွေခေါ်ဖို့ message တွေပို့ဖို့ data တွေကိုကျွန်တော်ဒီ online ပေါ်မှာတင်ထားဖို့ cloud ပေါ်မှာတင်ထားဖို့အတွက်စီစဉ်ပေးတဲ့အရာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီလိုမျိုးပုံစံကိုတုံးဖို့အတွက်အဓိကကျွန်တော်အသုံးများတာကြောင့်အတိများကြတာတော့ကျွန်တော် world wide web ပဲဖြစ်ပါတယ် www ပေါ့နော်ဒါကတော့ကျွန်တော်ဒီ web တစ်ခုပဲဖြစ်တယ်ဆိုတော့ကျွန်တော်ပထမဆုံးအနေနဲ့ဆိုလို့ရှိရင် internet ကဘယ်လိုဖြစ်ပေါ်လာတယ်လဲဆိုလို့ရှိရင်တော့ကျွန်တော်ဒီ US ရဲ့ဒီအစိုးရဖွဲ့စည်းအနေနဲ့1969ခုနှစ်ကဒီ Advanced Research Project Agency လို့ခေါ်တဲ့ဒီအဖွဲ့အစည်းအနေပြီးတော့ကျွန်တော်စတင်ပြီးမိတ်ဆက်ပေးခဲ့တာပဲဖြစ်ပါတယ်အဲ့ဒီအချိန်တုန်းကတော့ကျွန်တော်တို့internet လို့မခေါ်သေးဘဲနဲ့ကျွန်တော် ARPANET လို့ခေါ်တယ်ပေါ့နော်ဆိုတော့ဒါတော့ကျွန်တော် internet ရဲ့တစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ်ဆိုတော့ကျွန်တော် internet ဆိုတော့ device တစ်ခုနဲ့တစ်ခုကိုချိတ်ဆက်နိုင်အောင်ချိတ်ဆက်ထားပေးတဲ့ connection ကြီးတစ်ခုပဲဖြစ်ပါတယ် okay ဆိုတော့ကျွန်တော်ဆက်ကြည့်လိုက်ကြရအောင်ပါဆိုတော့ what are the internet browsers ပေါ့နော်ဆိုတော့ internet browser တွေဆိုတာဘာလဲဆိုတော့ internet browser ဆိုတာကျွန်တော် application software တစ်ခုပဲဖြစ်တယ်ဆိုတော့ကျွန်တော်လက်ရှိဖုန်းမှာအသုံးပြုနေတဲ့ software တွေ computer ပေါ်မှာအသုံးပြုနေတဲ့ software တွေ net ဆင်တူနီးပါးပဲဖြစ်တဲ့ကျွန်တော် application software တစ်ခုပဲဖြစ်ပါတယ်သူဒါပေမဲ့သူကဒီ internet browser တွေကဘာလုပ်ပေးတယ်လဲဆိုတော့ကျွန်တော်ဒီ internet နဲ့ကျွန်တော်ဒီအသုံးပြုတဲ့သူရဲ့ကြားထဲမှာကျွန်တော်ဒီအရှင်းရှင်းဆက်သွယ်မှုလွယ်ကူအောင်ဒီ communicate လုပ်ပေးတဲ့အရာပဲဖြစ်တယ်ပေါ့နော်communicate လုပ်ပေးတဲ့ဆက်သွယ်ရလွယ်ကူအောင်လုပ်ပေးတဲ့ပစ္စည်းတစ်ခုပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ software တစ်ခုပဲဖြစ်တယ်ဆိုတော့ကျွန်တော်ဒီ internet တွေကိုကျွန်တော်တို့အသုံးပြုကြရတယ်ပေါ့နော် use for serving internet အသုံးပြုဖို့အတွက်ကျွန်တော်ဒီ browser တွေကနေပြီးတော့တစ်ဆင့်ကျွန်တော်တို့အသုံးပြုကြရပါတယ်ဆိုတော့ကျွန်တော်တို့ကလိုအပ်တဲ့အချက်လက်တွေကို browser တွေမှာရိုက်မယ် browser နေပြီးတော့သူနဲ့သက်ဆိုင်တဲ့ web server တွေဒီ information data storage လုပ်ထားတဲ့နေရာတွေတော့အချက်လက်top တောင်းပြီးတော့ကျွန်တော်တို့ပြန်ဖော်ပြမယ်ပေါ့နော်ဒီလိုမျိုးလုပ်တာပဲဖြစ်ပါတယ်ဆိုတော့တနည်းအားဖြင့် internet browser လို့မခေါ်ဘဲနဲ့သူတို့ကို web browser လို့လည်းခေါ်ပါတယ်ဆိုတော့ကျွန်တော်လူသိများတဲ့ internet browser တွေဆိုလို့ရှိရင်တော့ Microsoft Internet Explorer ရှိမယ်ခုဆိုလို့ရှိရင်တော့ကျွန်တော် edit version ပြောင်းသွားပြီပေါ့နော်နောက်တစ်ခု Mozilla Firefox တွေရှိမယ်ပြီးတော့ကျွန်တော်တို့လက်ရှိလူသုံးများတဲ့ Google Chrome တွေရှိမယ်ဒီကောင်တွေကကျွန်တော် internet browser တွေ web browser တွေပဲဖြစ်ပါတယ်Okay ဆိုတော့ကျွန်တော်နောက်တစ်ဆင့်အနေနဲ့ web server ဆိုတာဘာလဲဆိုတော့ web server ဆိုတာကျွန်တော်ဒီ web server computer that deliver server of web pages ပေါ့နော်ကျွန်တော်ဒီ web server ဆိုတာတနည်းအားဖြင့်ပြောရလို့ရှိရင်တော့ကျွန်တော် website တွေရဲ့ဒီစာမျက်နှာတွေကိုတင်ဆက်ထားပေးတဲ့ computer တွေစီကိုပြန်လည်တစ်ဆင့်မြထုတ်ပေးတဲ့ကျွန်တော်နေရာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ web server တစ်ခုစီတိုင်းမှာသူတို့မှသက်ဆိုင်တဲ့ IP address တွေရှိတယ်ပြီးလို့ရှိရင်သူတို့မှာ domain တွေရှိတယ်ပေါ့နော်ဆိုတော့ domain ဆိုတာဘယ်လိုပုံစံမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဥပမာအဖြစ်ဒီ URL တစ်ခုပေါ့နော် http ပြီးလို့ရှိရင်ကျွန်တော်တို့ full colon ပြီးလို့ရှိရင်ကျွန်တော် /www.wobopedia.com index.html လို့ကျွန်တော်ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ browser မှာဒီလိပ်စာနဲ့ပတ်သက်တဲ့ကျွန်တော် website တစ်ခုကြားလာပါလိမ့်မယ်ဆိုတော့ကျွန်တော်တို့အဲ့ website ထဲကကျွန်တော် www.wobopedia.com ကသူရဲ့ဒီ website နာမည် website domain ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီinternet
the story တနေရာမှာတိတ်ဆိတ်ထားတဲ့ WhatsApp တိတ်ဆိတ်ထားတဲ့အချက်လက်တွေရှိတဲ့နေရာပဲဖြစ်ပါတယ် WhatsApp ပါဆိုတာပေါ့နော်ဆိုတော့ကျွန်တော်တစ်ချက်ကြည့်အောင်ပါ website တွေဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် internet လည်းတည်ပြီ browser လည်းတည်ပြီ website the web server ဆိုတော့လည်းကျွန်တော်ဒီ website ဆိုတာပါတယ်တော့ဆိုတော့ကျွန်တော် website တွေဆိုတာတော့ကျွန်တော်ဟိုဒီစာမျက်နှာတွေကိုစူးစီးပြီးတော့တင်ဆက်ထားတဲ့နေရာပဲဖြစ်တယ်တနည်းအားဖြင့်ကျွန်တော်အလွယ်ကူဆုံးကြည့်ရမယ်ဆိုလို့ရှိရင်ကျွန်တော်စာအုပ်တအုပ်လိုပဲဖြစ်ပါတယ်ဆိုတော့ကျွန်တော်စာအုပ်တုံးမှာစာမျက်နှာပေါင်းများစွာပါမယ်ပြီးလို့ရှိရင်ဒီစာအုပ်ကိုကျွန်တော်တည်တန့်unique ဖြစ်တဲ့နာမည်တစ်ခုပေးထားမယ်ပေါ့နော်ဆိုတော့ထိုနည်း၎င်းမှာပဲ website ကိုလည်းတိကျဖြစ်တဲ့နာမည်တစ်ခုပေးထားပြီးတော့ဒီအထက်မှာအချက်လက်ပေါင်းများစွာစာမျက်နှာပေါင်းများစွာပါဝင်တဲ့နေရာတစ်ခုပဲဖြစ်ပါတယ်ဆိုတော့ဒီ website ကိုလက်ခံဖို့တော့ကျွန်တော် internet protocol လို့ခေါ်တဲ့ IP တွေ LAN တွေပြီးလို့ရှိရင်ကျွန်တော် URL ကနေပြီးတော့တဆင့်ကျွန်တော်တို့ဝင်ရောက်ပြီးတော့ level ကြည့်ရှုနိုင်တဲ့နေရာတစ်ခုဖြစ်ပါတယ်ဆိုတော့ website တွေဆိုတော့ကျွန်တော် google.com ကလည်း website ပဲဖြစ်တယ် company တစ်ခုကနာမည်နဲ့တင်ထားတဲ့ .com တွေ .net တွေ .org တွေအကုန်လုံးက website တွေပဲဖြစ်ပါတယ်Okay ဆိုတော့ကျွန်တော် web page တွေကတော့ဘာတွေလဲဆိုတော့ကျွန်တော် website တွေမှာဒီစာမျက်နှာတစ်ခုရှင်းစီအကောင်လုံးကျွန်တော် web page တွေပဲဖြစ်ပါတယ်ကျွန်တော်လက်ရှိအသုံးပြုနေတဲ့ Facebook တို့လိုပုံစံမျိုးမှာကျွန်တော်ဒီ new face ဆိုတာလည်း new face page တစ်ခုအနေနဲ့ကျွန်တော်သတ်မှတ်လို့ရပါတယ်ဆိုတော့ကျွန်တော်ဒီလိုမျိုး page တစ်ခုရှင်းစီကိုကျွန်တော်ဒီ hypertext markup language လို့ခေါ်တဲ့ HTML ဒီ document type နဲ့ကျွန်တော်တို့ရေးဆက်ထားတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာဒီ what's the web page တွေတိုင်းမှာပေါ့နော်ကျွန်တော်ဒီ text တွေစာသားတွေဓာတ်ပုံတွေပြီးလို့ရှိရင်ကျွန်တော်ဒီတခြား hyperlink တွေလောက်ထားတဲ့ပိုင်းတွေလည်းပါမယ်ပေါ့နော်ဆိုတော့ web page တွေဆိုတော့ကျွန်တော် website တစ်ခုကိုဖွင့်လိုက်တဲ့အခါမှာပေါ်လာတဲ့စာမျက်နှာတွေအကုန်လုံးကိုကျွန်တော် web page တွေလို့ပဲခေါ်ပါတယ်ဆိုတော့ကျွန်တော် home page ဆိုတာကဘာလဲဆိုတော့ home page ဆိုတာကကျွန်တော်ဒီ website တစ်ခုကိုဖွင့်လိုက်တဲ့အခါမှာစာရှင်းမြင်ရတဲ့စာမျက်နှာကိုကျွန်တော်တို့ပင်မစာမျက်နှာ home page လို့ခေါ်ပါတယ်ဥပမာကျွန်တော်စာအုပ်တော့ဝေလိုက်လို့ရှိရင်စာအုပ်ကိုပထမဆုံးလန့်ကြည့်လိုက်ရတယ်မြင်ရတဲ့ပထမဆုံးမျက်နှာကိုကျွန်တော် home page လို့ခေါ်တယ်လို့မျိုး website မှာလည်းဒီပထမဆုံးမြင်ရတဲ့စာမျက်နှာကို home page လို့ခေါ်တာပဲဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအချက်လက်တွေရှာဖွေဖို့အတွက် search engine တွေသုံးရတယ် search engine တွေဆိုတာတော့ဘာတွေကိုခေါ်တာလဲဆိုတော့ search engine တွေဆိုတာကျွန်တော် program တစ်ခုပဲဖြစ်ပါတယ်သူကဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ရှာဖွေလို့တဲ့သိရှိလို့မေးမြန်းလိုက်တဲ့အရာတွေကိုသူတို့ရဲ့ data cloud တွေပေါ်မှာတင်ထားတဲ့ web server တွေပေါ်မှာတင်ထားတဲ့အချက်လက်တွေကနေပြီးတော့အချက်လက်တွေပြန်တိုက်ယူပြီးတော့မှကျွန်တော်တို့ကိုဖော်ပြပေးတဲ့ဒီအလုပ်လုပ်ပေးတဲ့ကျွန်တော် program တွေပဲဖြစ်ပါတယ်ဥပမာအဖြစ်ကျွန်တော်တို့အတိအများဆုံးပြောမယ်ဆိုလို့ရှိရင် Google တို့လို Yahoo တို့လို Bing တို့လိုဒီလိုမျိုး website တွေကကျွန်တော် search engine ရှာဖွေရေး machine တွေပဲဖြစ်ပါတယ်ဆိုတော့ဒီ website တွေမှာကျွန်တော်တီးလို့တင်များအကြောင်းကိုရိုက်ပြီးတော့ရှာလို့ရတယ်ပေါ့နော်တော့ information တွေကိုဒီ web browser နဲ့တချင်းရှာဖွေနိုင်တဲ့ website တွေကိုကျွန်တော် search engine လို့ခေါ်ရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်အလွယ်ကူဆုံးဆိုတော့ကျွန်တော်ဝေးလေကြောင်မှမလို့တော့ Google Yahoo Bing စတဲ့ပုံစံတွေကကျွန်တော်တို့ search engine တွေပဲဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော် search engine တွေတော့ဟုတ်ပါပြီကျွန်တော်ကိုယ်ပိုင် email တွေတောင်းလာကြပြီဆိုတော့ email ဆိုတာဘာလဲ email ဆိုတာကျွန်တော်တို့ electronic mail ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လေစစ်လမ်းကြောင်းပေါ်ကနေတဆင့်ကျွန်တော်ဒီစာတွေပို့ကြတဲ့ပုံစံကို email လို့ခေါ်တာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်အရင်တော့တစ်ချိန်တော့ဆိုလို့ရှိရင်ကျွန်တော်စာရွက်ပေါ်မှာစာရေးပြီးတော့မှကိုပြောလို့တဲ့အကြောင်းအရာတွေကိုစာရေးပြီးပို့ကြရတယ်အခုချိန်မှာတော့ကျွန်တော်တို့က online ဖုန်းပေါ်ကဒါမှမဟုတ် computer ကနေပြီးတော့ကျွန်တော် electronic system တခုနဲ့ရိုက်နေပြီးတော့ကျွန်တော်ဒီလေလိုင်းပေါ်ကပဲပို့တယ်ပေါ့နော်ဒါမျိုးကျွန်တော် email electronic mail လို့ခေါ်ပါတယ်ဒီ email ကိုတည်ထွင်ခဲ့တဲ့သူကတော့ Ray Thompson ပဲဖြစ်တယ်ပေါ့နော်1982ခုနှစ်မှာတည်ထွင်ခဲ့ပါတယ်ဆိုတော့ကျွန်တော်နာမည်နဲ့လည်းနည်းနည်းဆင်တယ်ပေါ့နော် Okay ဆိုတော့ကျွန်တော်ဆက်တော့ကြရအောင်ပါဆိုတော့ကျွန်တော် image တွေကိုအသုံးပြုရတဲ့ကျွန်တော်တို့ဒီအကျိုးပြုချက်တွေကဘာတွေဖြစ်မလဲဆိုတော့ reliable ကျွန်တော်စိတ်ချရတယ်ပေါ့နော်ကျွန်တော် email ကိုပို့လိုက်ရင်ချက်ချင်းတစ်ဖက်လူစီကိုရောက်တယ်ကြမ်းကြမ်းနေတာမျိုးမရှိဘူးနောက်တစ်ခု confidence ဖြစ်တယ်ဆိုတော့ကျွန်တော်တို့ကစာတစောင်ရေးဖို့တော့ bob နဲ့ k နဲ့ k ဖြတ်တွေမင်းဖြတ်တွေရှာဝင်နေကြမလို့တော့တခါတည်းစာရိုက်မှလို့ရှိရင် best pin နဲ့ပြန်ဖြတ်ဆိုတော့ကျွန်တော်တက်တာလွယ်ကူဖြစ်တယ်နောက်တစ်ခု speed email ရေးရတာကျွန်တော်အမြန်ဆန်တယ်ပို့တဲ့လူကိုလည်းကျွန်တော်တို့ send ဆိုတဲ့ button နဲ့တစ်ချက်နှိပ်လိုက်ရင်ဟိုဘက်ကိုရောက်သွားပြီပေါ့နော်ဆိုတော့ဂျာမှာစာပို့သမားကနေမကောင်းလို့တော့မပို့နိုင်တဲ့တော့ဘာလို့ဒီလိုမျိုးအချိန်လေးမရှိတော့ဘူးပေါ့နောက်တစ်ခါတော့ inexpensive ကျွန်တော်တို့ဒီ email ပို့တာကကျွန်တော်ဈေးမကြည့်ဘူးဆိုတော့ကျွန်တော် site တွေလည်းဝယ်ရမလို့ဆိုတော့ကုန်ကြစိတ်တက်တာတယ်နောက်တစ်ခု printable ကျွန်တော်တို့ပို့လိုက်တဲ့စာတွေကိုဟိုဘက်ကတိတ်ဆိတ်ထားနိုင်အောင်
print ထုတ်ထားလို့လည်းရတယ် hard copy ကူးထားလို့ရတယ်ပေါ့နော်နောက်တော့ global email ကကျွန်တော်တို့တစ်ကမ္ဘာလုံးကအသုံးပြုနေကြတာမို့လို့ကမ္ဘာအနေရအနေပြဘယ်နေရာကိုမဆိုကျွန်တော် send button ကလေးလေးတစ်ချက်နှိပ်လိုက်တာနဲ့ချက်ချင်းတန်းရောက်နိုင်တယ်ပေါ့နော်ဆိုတော့နောက်တစ်ခု generally ဖြစ်တယ်ဆိုတော့လူတိုင်းသုံးနေကြတဲ့လွယ်ကူတဲ့ဒီ software system တစ်ခုဖြစ်တယ်mail ပို့တဲ့ system တစ်ခုဖြစ်ဒါကြောင့်ဒါတွေကတော့ကျွန်တော် email ရဲ့အားသာချက်တွေပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီ email ရဲ့ကျွန်တော်တို့အားနည်းချက်တွေအနေနဲ့ပြောရမယ်ဆိုလို့ရှိရင် forgery ဖြစ်တယ်ဆိုတော့ forgery ဖြစ်တယ်ဆိုတော့ဗာလဲဆိုတော့ကိုမဟုတ်ဘဲနဲ့ကိုပုံစံအယောင်ဆောင်ပြီးတော့တခြားတစ်စုံတစ်ယောက်က email အတူပို့တာမျိုးဖြစ်လာနိုင်တယ်နောက်တစ်ခုက overload လို့ခေါ်တဲ့ကျွန်တော်ဒီ email တွေအစားမတင်ဝင်လာတာမျိုးဖြစ်နိုင်တယ်ဘာလို့ဆိုတော့ email ပို့တာကအခါမျိုးဖြစ်တဲ့ကြောင့်မို့လူတိုင်းကကိုယ့်စီကိုကြော်ညာတော့၎င်းတခြားအကြောင်းအတော့၎င်းဒီလိုမျိုးအစားမတင်အများကြီးပို့လာတာမျိုးဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခု misdirection ဖြစ်နိုင်တယ်ကိုက number AC ကိုပို့လိုက်တာဆိုပေမဲ့ကိုကမှားယွင်းပြီးတော့ number BC ကိုမမျှော်လင့်ပဲပို့မိတော့တာမျိုးလည်းဖြစ်ကောင်းဖြစ်လာနိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော် junk file ပေါ့နော် junk file တွေဆိုတော့ကျွန်တော်ဒီလက်မခံရှင်ပဲနဲ့ဒါမှမဟုတ်ကိုယ်နဲ့မသိတော့ဘူးလို့ထင်တဲ့ file တွေကိုပို့ဒီတခြားလူတွေစီကကိုယ့်စီကိုပို့လာတာမျိုးလည်းဖြစ်ကောင်းဖြစ်လာနိုင်ပါတယ်နောက်တစ်ခုကတော့ကိုက mail ပို့လိုက်ပဲမဲ့တစ်ဖက်လူကကိုယ့်စီကိုချက်ချင်း reply မပြန်နိုင်တာမျိုးဒါမှမဟုတ်တစ်ဖက်လူကတတိမထားမိပဲဒီကိုယ့်စီကိုပြန်ပြီး mail မရောက်လာနိုင်တာမျိုးလည်း email မရောက်လာနိုင်တာမျိုးလည်းဖြစ်နိုင်ပါတယ်Okay ဒါတော့ကျွန်တော်တို့ email ရဲ့ကောင်းကျိုးဆိုးကျိုးတွေပဲဖြစ်ပါတယ်ဆိုတော့ email address တခုရှိပြီဆိုလို့ရှိရင်ကျွန်တော်ဘယ်လိုသုံးကြမလဲဘယ်လိုအရာတွေမှာကျွန်တော် email address ကိုသုံးလဲဆိုတော့ကျွန်တော် email address တွေဆိုတာကျွန်တော် address တစ်ခုနဲ့တစ်ခုမှားယွင်းနိုင်မှုမရှိဘူးဘာလို့ဆိုတော့ကျွန်တော် email နာမည်ကတစ်လုံးပဲရှိတယ်ဒီတစ်လုံးနဲ့ဒါရိုက်ကြီးဆင်တူပြီးတော့ကျွန်တော်နောက်တစ်လုံးထပ်ပြီးတော့ဖွင့်လို့မရဘူးဒါကြောင့်မို့ကိုယ့်ရဲ့နာမည်ကိုယ့်ရဲ့ဒီ email ကတစ်လုံးလေးပဲရှိနေတာဆိုတော့မှားနိုင်ချင်မရှိတော့ဘူးဘာလို့လဲဆင်တူရုံမှာရှိလာတာမျိုးလည်းရှိနိုင်တယ်ဘာလို့ကိုကUTC လို့ပေးထားမယ်နောက်တစ်ခါ UTCC ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးဆင်တူရုံမှာလည်းတော့ဖြစ်နိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီ email ကဒီဘယ်သူစီကနေမဆိုလက်ခံနိုင်တယ်ပေးပို့နိုင်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်ဒီ email တစ်ခုဖွင့်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ email ရဲ့နောက်ဆုံးမှာကိုယ့်ရဲ့နာမည်ပြီးလို့ရှိရင် ဒီကိုတော့ဖွင့်တဲ့ website ရဲ့နာမည်ပေါ်လာတယ်ပေါ့နော်ဥပမာပြကျွန်တော် Google မှာတော့ဖွင့်မယ်ဆိုလို့ရှိရင် @gmail.com ဆိုပြီးတော့ပေါ်လာမယ်ရှေ့မှာကိုယ့်ရဲ့နာမည်ပြီးလို့ရှိရင် @gmail.com လို့ပေါ်လာမယ်ဒါမှမဟုတ်ကိုက hotmail.com မှာတော့ဖွင့်တယ်ဆိုလို့ရှိရင်ရှေ့မှာကိုယ့်ရဲ့နာမည်ပြီးလို့ရှိရင်သူတို့ရဲ့ domain hotmail.com ဆိုပြီးပေါ်လာမယ်တကယ်လို့ကျွန်တော်ရဲ့ website rayenglish.com မှာလာဖွင့်မယ်ဆိုလို့ရှိရင်လည်းဖွင့်တဲ့လူရဲ့နာမည်ပြီးလို့ရှိရင် @rayenglish.com ဆိုပြီးတော့ပေါ်လာမယ်ပေါ့နော်Okay ဒါတော့ကျွန်တော်တို့ email ကဒီလိုပုံစံဖြစ်တာပဲဖြစ်ပါတယ်ဒီ addressing ပုံစံပဲဖြစ်ပါတယ်နောက်တစ်ခုက Okay နောက်တစ်ခုကကျွန်တော်ဒီ email တွေရေးတဲ့အခါမှာကြားမှာကျွန်တော် space ခံလို့မရပါဘူးပြီးလို့ရှိရင်ကျွန်တော် capital letter တွေပါတယ်လေကျွန်တော်သုံးလို့မရပါဘူးဆိုတော့ကျွန်တော် email တစ်ခုဖန်တီးတဲ့အခါမှာဆိုရင်အကုန်လုံး small letter ပဲဖြစ်နေရမယ်ပေါ့နော်Okay ဆိုတော့ကျွန်တော် email တွေလည်းဘာဆို email ဆိုတာဘာလဲဆိုတာကျွန်တော် TPP ကောင်းကျိုးဆိုးကျိုးတွေလည်း TPP ဘယ်လိုအကောက်ဖွင့်ရလဲဆိုတာလည်းကျွန်တော်တို့တည်တင်တလောက် TPP ပေါ့နော်ဆိုတော့ကျွန်တော် lesson မှာ email တစ်ခုဖွင့်ဖို့အစားအဆုံးကိုကျွန်တော်တို့အသေးစိတ်သင်ကြားပေးအောင်မှာဖြစ်ပါတယ်လောလောဆယ်မှာတော့ကျွန်တော် email တစ်ကြောင်ဘယ်လိုရေးမလဲဆိုတာပိုင်းကိုအများဝေပေးပါမယ်ဆိုတော့ email တစ်ကြောင်ရေးတဲ့အခါမှာကျွန်တော်တို့ပုံမှန်အားဖြင့် email header ရဲ့ grading ရဲ့ text ရဲ့ signature ရဲ့ဆိုတော့ဒီ body လေးခုပါတယ်ပေါ့နော်ဒီအချက်လက်လေးခုအဓိကပါရပါတယ်ဆိုတော့ကျွန်တော်ဒီအချက်လက်လေးခုကပါလဲတစ်ချက်လောက်ကြည့်လိုက်အောင်ဆို email header ကိုရေးတဲ့အခါမှာဆိုလို့ရှိရင် email header ထဲမှာကျွန်တော် from ဘယ်သူစီကပို့တာလဲပေါ့နော်ဆိုတော့ဘယ်သူစီကပို့တာလဲဆိုတော့ကိုယ့်ရဲ့ email ကိုထည့်ရမယ်ပြီးလို့ရှိရင် date ကဘယ်နေရာပို့တယ်ဆိုတဲ့ဟာကိုထည့်ရတယ်ဒါပေမဲ့တာမန်အဖြစ်တော့ကျွန်တော်အခုနောက်ပိုင်းမှာ date ထည့်စရာမလိုတော့ပါဘူးနောက်တစ်ခုကတော့ to ဆိုတော့ကိုယ့်ရဲ့ email ကိုလက်ခံမဲ့လူရဲ့ email address ကိုထည့်ပေးရတာပေါ့နော်နောက်တစ်ခု subject ဆိုတာက subject နေရာမှာတော့ကျွန်တော်ဒီ email ကိုဘာကြောင့်ပို့ရပါတယ်ဆိုတော့ခေါင်းစဉ်အနေနဲ့တက်ရတာဖြစ်ပါတယ်နောက်တစ်ခုကတော့ CC carbon coffee လို့ခေါ်တဲ့ CC ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်လူအများကြီးကိုလူရောက်30 20 100 200စသည်အပြင်ပို့ရှင်ရဆိုလို့ရှိရင်ကျွန်တော်တူကနေပဲတည်တတ်မပို့တော့ဘဲနဲ့ CC ကိုတော့ပြီးတော့ email တွေတစ်ခုပြီးတစ်ခုရိုက်ထည့်ပြီးတော့လဲတခါတည်းတစ်ချိန်လေး click နေရင်လည်းအကုန်လုံးစီ email ရောက်လာနိုင်ပါတယ်ဆိုတော့နောက်တစ်ခုက BCC ပဲဖြစ်ပါတယ် BCC ဆိုတာလဲကျွန်တော်တို့ဒီ blind carbon copy ပေါ့နော်သူ့ကိုလည်းပဲကျွန်တော် email တစ်စောင်ကိုလူ
အယောက်3-4စေကိုတခါတည်းတစ်ကြိမ်နဲ့ပေးပို့ရှင်ခါမျိုးမှာတုံးတာ CC နဲ့ BCC နဲ့အတူတူနေပါပဲဒါပေမဲ့ CC နဲ့ပို့လိုက်လို့ရှိရင်တော့ကျွန်တော်တို့ email လက်ခံရရှိတဲ့လူကဒီ email ကိုလူဘယ်နှစ်ယောက်ကိုပို့ထားတယ်ဘယ်သူတွေကိုပို့ထားတယ်ဆိုတော့သူကမြင်နိုင်တယ်ပေါ့နော် BCC နဲ့ပို့မယ်ဆိုလို့ရှိရင်တော့ email လက်ခံရရှိတဲ့သူကဘယ်သူစီကိုပို့ထားတယ်လဲလူဘယ်နှစ်ယောက်ပို့ထားလဲဆိုတာသူဘက်ကမသိနိုင်ပါဘူးOkay ဆိုတော့ကျွန်တော်နောက်တစ်ပိုင်းတော့မှာ greeting ဆိုတဲ့အပိုင်းမှာတော့ကျွန်တော်တို့ကဒီနှုတ်ခွန်းဆက်သားတဲ့အပိုင်းပေါ့နော်တာမန်အဖြစ်ဆိုလို့ရှိရင် sir madam dear စသည်အဖြစ်ကျွန်တော်တို့သုံးလေးရှိပါတယ်ကျွန်တော် letter ရေးတဲ့အခါမှာသုံးသလိုပေါ့နော်နောက်တစ်ခါ text ဆိုတဲ့နေရာမှာတော့ကျွန်တော်ဒီကိုတကယ်ဘာကြောင့်ရေးတယ်ဘလို့အချက်လက်တွေကိုပေးရှင်တယ်ဆိုတဲ့အကြောင်းအမျိုးတွေကိုဒီ text ဆိုတဲ့နေရာမှာထည့်ပြီးတော့သုံးပါနောက်တစ်ခါတော့နောက်ဆုံးတစ်ခါတော့ signature ပဲဖြစ်ပါတယ်ဆိုတော့ signature နေရာမှာကိုယ့်ရဲ့နာမည်ကိုယ့်ရဲ့ယာထူပြီးလို့ရှိရင်ကျွန်တော်တို့ဒီလိပ်စာတော့ဘာလို့ထည့်လို့လဲရတယ်ပေါ့နော် Okay ဒါတော့ကျွန်တော် email တစ်စောင်ရေးသားတဲ့ဒီ composing ပုံစံပဲဖြစ်ပါတယ် Okay ဆိုတော့ဒီသင်ခန်းစာတွေကတော့ကျွန်တော်ဒီကနေပြီးသူတို့ reference ယူထားပါဘောနော်ဆိုတော့အားလုံးကိုကျွန်တော်ဒီကနေပြီးတော့ internet email ဆိုတာဘာလဲဆိုတာအကုန်လုံးသိပြီလို့ယူဆပါတယ်ဆိုတော့နောက်တစ်ပိုင်းအနေနဲ့ကျွန်တော်တစ်ဆက်သေးမှာပေါ့နော်အကုန်လုံးသိရအောင်ကျွန်တော်အသေးစိတ်ပြန်ပြီးတော့ရှင်းပြပါမယ်ဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ internet ပေါ့နော် wifi ချိန်ထားတယ် wifi ချိန်ထားတယ်ဆိုတော့ကျွန်တော်ဒီမှာဒီကောင်တွေကတော့ browser တွေပဲဖြစ်ပါဒါ Google Chrome ဒါက Internet Explorer ပေါ့နော်ဆိုတော့ကျွန်တော်တို့ Microsoft Edge ဖြစ်တယ်ဆိုတော့ကျွန်တော်ဖွင့်လိုက်လို့ရှိရင်ကျွန်တော်ဒီမှာတက်လာတယ်ပေါ့နော်ဒီ tab လေးတွေမှာကျွန်တော်တို့ကဒီခုန search engine ဖြစ်တဲ့ Google ကိုကျွန်တော်တစ်ချက်ထားကြ google google.com ပေါ့နော်ဆိုတော့ကျွန်တော် enter ခေါက်လိုက်မယ်ဒါတော့ကျွန်တော်ဒီ google.com sorry google.com okay ထပ်တာတော့ကျွန်တော်ဒီ Google မှာပေါ်လာတဲ့ပုံစံပဲဖြစ်ပါဆိုတော့ဒီမှာကျွန်တော်ဒီ search box ထဲမှာကျွန်တော်ရိုက်ပြီးတော့ရှာလို့ရတယ်မြန်မာလိုလည်းရိုက်ပြီးတော့ကျွန်တော်ရှာလို့ရတယ်ပေါ့နော်ဥပမာဆိုပါလို့ကျွန်တော်တစ်ခုလောက်ရိုက်ချကြည့်အောင်ရွှေဒီဂုံစီတီတော့ okay ဆိုတော့ကျွန်တော်ဒီမှာရိုက်ကြည့်လိုက်မယ် okay ဆိုတော့ကျွန်တော်ရွှေဒီဂုံစီတီတော့နဲ့ပတ်သက်တဲ့အချက်လက်တွေအကုန်လုံးတက်လာတယ်ပြီးတဲ့အခါမှာကျွန်တော်ဒီ all နဲ့မရှာဘဲနဲ့မြေပုံမှာပဲဘယ်နေရာမှာရှိရလဲဆိုတော့သိရှင်းလို့ရှိရင် maps ထဲကိုဝင်ပြီးတော့လည်းရှာလို့ရတယ် okay ဆိုတော့ကျွန်တော်ဒီမှာရွှေဒီဂုံဆိုတော့ဒီမှာ okay ဆိုတော့ကျွန်တော်နောက်ပြန်ဆုပ်လိုက်ပါမယ်ဒီများလေးကိုကလစ်နှိပ်ပြီးတော့နောက်ပြန်ဆုပ်မယ်ဆိုတော့ရွှေဒီဂုံနဲ့ပတ်သက်တဲ့ video file တွေပဲတည်တံ့ရှာရှင်းရဆိုလို့ရှိရင် video ကိုနှိပ်လိုက်ပါဆိုလို့ရှိရင်ကျွန်တော် video file တွေပဲတည်တံ့တက်လာမယ်နောက်မှကျွန်တော် image ပုံတွေပဲသိရှင်းရဆိုလို့ရှိရင် image ကိုနှိပ်လိုက်မယ်ဆိုတော့ရွှေဒီဂုံပုံတွေကြီးပဲအကုန်လုံးတက်လာပါလိမ့်မယ်Okay နောက်တစ်ခါ news ရွှေတကုံနဲ့ပတ်သက်ပြီးတော့ကျွန်တော်သတင်းအချက်အလက်တွေသိရှင်တာဆိုလို့ရှိရင်တော့ news ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ရွှေတကုံကြီးဘယ်တော့ဖွင့်မလဲရွှေတကုံဘာတွေဖြစ်နေလဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်သိရှိရမှာဖြစ်ပါတယ်ဒါတော့ကျွန်တော် Google search engine မှာဝင်ပြီးတော့ကျွန်တော်ရှာဖွေတာပေါ့နော် Okay ဆိုတော့ကျွန်တော်တို့ဒီ search engine တွေတော်တော်များများကပုံစံအတူတူပဲမို့လို့ကျွန်တော်တခြား Bing တို့ Yahoo တို့မှာတော်ပြီးတော့ရှာဖွေပုံစံကိုမပြတော့ပါဘူးပြီးလို့ရှိရင် Google တခုတည်းနဲ့လည်းကျွန်တော်ကလုံလောက်နေပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာပဲကျွန်တော် internet email ကျွန်တော် lesson ကိုအဆုံးသတ်လိုက်ပါမယ်ဆိုတော့ကျွန်တော်နောက် lesson မှာတော့ကျွန်တော်ဒီမှာ email ဘယ်လိုဖွင့်မလဲ Gmail တခုရအောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းကိုကျွန်တော်တို့ဆက်လက်သင်ကြားပေးသွားမှာပါအားလုံး see you ပါ